မင်္ဂလာပါရှင်။မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်။ပထမအဆုံးနေပြည်တော်လေတပ်အတိုက်ခံရပြီးအုပ်ချုပ်ရေးမှူးများနဲ့ဒေသခံများအဖမ်းခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီရုံဆိုင်ရာနေပြည်တော်ရှိလေတပ်စခန်းရှော့တိုက်တုံးဖြင့်တိုက်ခိုက်ခံရပြီးနောက်ထိုလီစိတ်အနီးရှိကျေးရွာနေရွာမှအုပ်ချုပ်ရေးမှူးများပါဝင်ဒေသခံ9ဦးကိုစစ်တပ်ကဖမ်းဆီးထားတယ်လို့စုံစမ်းသိရှိရပါတယ်။လဲဝေးမြို့နယ်အီလာလီတက်စကန် AB 17ရက်နေ့မှာတိုက်ခိုက်ခံရပြီးနောက်ထိုနေ့မှာပင်အီလာမြို့ရှမ်းရွာအုပ်ချုပ်ရေးမှူးကိုမြအိုးဘွဲ့ကြီးရိုးရွာအုပ်ချုပ်ရေးမှူးမောင်ပုနဲ့ရှော့တိုက်တုံးဒုံးခုံများတွေ့ရှိရာလဲခွင်းရဲ့ပိုင်းရှင်ဖြစ်သူဦးတောင်းစိန်အပါအဝင်ဒေသခံတို့ကိုဖမ်းသွားခြင်းဖြစ်တယ်လို့ဖမ်းဆီးမှုဖြစ်စဉ်ကိုသိရှိတဲ့ဒေသခံတို့ကပြောပါရယ်အပြစ်ခံရတဲ့နေ့မနက်7:00နာရီလောက်ကပဲဖမ်းသွားတာစစ်ကားတွေအများကြီးနဲ့လေကွက်ထဲမှာရှော့တိုက်တုံး3ခုနဲ့အခွန်4ခုတွေ့တယ်ပြောတယ်အဲ့ဒါနဲ့အကွက်ပိုင်ရှင်ရဲ့အနားကထမ်းရီပိုင်ရှင်တွေရဲ့ထမ်းရီဆိုင်ပိုင်ရှင်တွေကိုတခါတည်းဖမ်းသွားတာအုပ်ချုပ်ရေးမှူးကတော့အသုံးမချလို့ဆိုတဲ့သဘောနဲ့ဖမ်းသွားတာဟုသူကပြောပါတယ်အပြစ်ခံရတဲ့နေ့မနက်7:00နာရီလောက်မှပဲဖမ်းသွားတာပါစစ်ကားတွေနဲ့အများကြီးလေကွက်ထဲမှာရှော့တိုက်တုံး3ခုနဲ့အခွန်4ခုတွေ့တယ်ပြောတယ်အဲ့ဒါနဲ့အကွက်ပိုင်ရှင်ရဲ့အုပ်ချုပ်ရေးမှူးကတော့အသုံးမချလို့ဆိုတဲ့သဘောနဲ့ဖမ်းသွားတာဟုဆိုပါတယ်ဖမ်းဆီးခင်ရတဲ့ထရေးဆိုင်ပိုင်ရှင်ဟာအညာဒေသမှာလာရောက်ပြီးထန်းတက်လုတ်ကင်စားတောက်နေကြသူများဖြစ်ကြောင်းသိရပါတယ်ရှော့တိုက်တုံးများတွေ့ရှိခဲ့တဲ့လေခွင်ဟာရှမ်းရွာနဲ့ဘွဲ့ကြီးရွာတို့နဲ့အလံဝေးတဲ့ရွာတုတ်တန်အနီးမှာရှိပြီးလူသွားလာမှုနည်းတဲ့နေရာတစ်ခုလည်းဖြစ်ပါတယ်အေဗီလာစတေးရီနေ့မနက်၄နာရီကမှ MKC ရဲ့အဖွဲ့ကအီလာလီတက်ကိုတရားခေါ်မှမှရှော့တိုက်တုံး9လုံးဖြင့်တိုက်ခိုက်ခဲ့ပြီးလေတက်အရာရှိ၅ဦးသေဆုံးခဲ့ပြီးထိခိုက်ဒဏ်ရာများရရှိတယ်လို့ထုတ်ပြန်ထားပါတယ်။ထိခိုက်သေဆုံးမှုနဲ့ပတ်သက်၍တနင်္ဌာနအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိပေ။ထိုတိုက်ခိုက်မှုဟာလေစိတ်အတွင်းသို့ကျရောက်ခြင်းမရှိပေ။လေစိတ်နားကိုသာကျရောက်ပောက်ကွဲခဲ့ပါတယ်။မပောက်ကွဲသေးတဲ့ရှော့တိုက်တုံးများလည်းတွေ့ရတယ်လို့စစ်ကောင်စီပြောခွင့်ရ BBC မြန်မာပိုင်းတနင်္ဌာနကိုဖြေကြားထားပါတယ်။လူမရှိတဲ့နေရာတိတ်တဆိတ်ဝင်လာပြီးတော့မှဒါကိုအဝေးကနေရန်တမ်းပစ်ခတ်သွားတာမျိုးဖြစ်တယ်ဟုသူကဆိုပါတယ်။တိုက်ခိုက်မှုပေါ်ဆောင်ခဲ့တယ်။ MKC ရဲ့အဖွဲ့ကိုဒေသခံများကဖမ်းဆီးခံရခြင်းနဲ့ပတ်သက်၍မေးမြန်းရန်စူးစမ်းတော့လဲအဆက်အသွယ်မရသေးပေ။အဖမ်းဆီးကြောင်းကိုပြည်မနာနဲ့လေဝေးရဲစခန်းများတို့လိုက်လံစုံစမ်းမေးမြန်းတော့လဲသိရှိပါကအကြောင်းကြားပေးမည်ဟုပြောဆိုမှုသာရှိပါတယ်။ဆယ်ရက်ကျော်ကြာတဲ့အထိအဆက်အသွယ်မရသေးတဲ့အတွက်မိသားစုဝင်များလုံးစွာစိတ်ပူပန်နေရတယ်လို့ဖမ်းဆီးခံရသူတို့နဲ့ဆွေမျိုးတော်သူတို့ကဆိုပါတယ်။ချော့တိုက်တုံးတွေ့ရှိ၍ဖမ်းဆီးခံရသူများဟာဒေသခံစစ်စစ်များဖြစ်သည်ဟုလည်း၎င်းကဆက်ပြောပါရယ်အထက်ကတရားခံမမီဘူးလားဆိုပြီးခုဖမ်းသွားတဲ့သူတွေကိုအစားထိုးပြစ်မှာစိုးရိမ်နေကြတာသူတို့ကနိုင်ငံရေးလည်းဘာမှမသိဘူးပတ်လည်းမပတ်သက်ဘူးခုထိပြန်မလွတ်တော့စစ်ကြောရေးမှာနှိပ်စက်ခံပြီးဒေဝီလာပြောနေတော့မိသားစုတွေလည်းစိတ်အယံပူနေကြတာဟု၎င်းကပြောပါရယ်အေမီလာ၄ရက်နေကလည်းလေတပ်ဌာနချုပ်နဲ့အာနာသိန်းစစ်ကောင်ဆောင်ရဲ့နေအိမ်ကိုအတေကန် drone 35ဆင်းဖြင့်တိုက်ခိုက်ခဲ့ပြီး26ဆင်းမှာပြစ်မှတ်များသို့ရောက်ရှိခဲ့သည်ဟုအမျိုးသားညီညွတ်ရေးဆိုရာ NUG ကကြေညာထားပါသည်။၈ရက်နေကလည်းစစ်ဗိုလ်ချုပ်အများအပြားမွေးထုတ်ရာပြည်ဦးလင်မြို့ရှိ DSC စစ်တပ်ကတော့ကိုပြည်ဦးလင်ကာကွယ်ရေးတပ်ဖွဲ့ပကဖကရှော့တိုက်တုံး၅လုံးနဲ့ပြစ်ခဲတိုက်ခိုက်ခဲ့သည်ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်ကောင်စီစစ်မှုထမ်းဥပဒေကြောင့်တုံလုံးနေသည့်ပြည်သူများကိုဗိုလ်ချုပ်ကြီးရွတ်စစ်နဲ့နှစ်သိမ့်ပေးခဲ့တယ်လို့ဗိုလ်ချုပ်ကြီးရွတ်စစ်နှစ်သိမ့်ပေးခဲ့ဟု RCSS ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီရဲ့ပြည်သူစစ်မှုထမ်းဥပဒေထုတ်ပြန်ချက်ကြောင့်တုံလုံးနေသောပြည်သူများကိုနှစ်သိမ့်ပေးရန်ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် RCSSS ဥက္ကဋ္ဌဗိုလ်ချုပ်ကြီးရွတ်စစ်ကအဖွဲ့ထိန်းချုပ်လှုံ့ဆော်ရနေမည်များသို့တွားရောက်ခဲ့ကြောင်း RCSS ကယနေ့ထုတ်ပြန်ပါသည်။ပြည်သူများအမှန်တကယ်ကြုံနေရတဲ့အခြေအနေများနဲ့ပတ်သက်တဲ့အချက်အလက်များရယူနိုင်ရန်တွဲဆောင်ပွဲများဖြင့်အပြန်လည်ဆွေးနွေးမွေးမြန်းသွားရန်ရည်ရွယ်ပြီး RCSS ဥက္ကဋ္ဌမလနဲ့အီဘီလာအတွင်အဖွဲ့အစည်းလှုပ်ရှားတင်းချုံရနေမြများအတွင်ရှိပြည်သူများတမဟာနေမြအသီးသီးမှစစ်ပညာသင်ယူနေတဲ့တပ်သားတပ်များအားတွဲဆောင်အားပေးခြင်းများပြုလုပ်ခဲ့တယ်လို့ဆိုပါတယ်ခရီးစဉ်တွင် RCSS ထိန်းချုပ်ရာနေမြေဒေသအတွင်းရှိအခြေခံစစ်ပညာသင်တန်းများမှတပ်သားသစ်6000ဦးကျင်းရွာ33ရွာမှဒေသခံပြည်သူများနှင့်တွေ့ဆုံပြီးအသိပညာပေးခြင်းအားပေးစကားပြောခြင်းမေးမြန်းဆွေးနွေးခြင်းပြုလုပ်ခဲ့တယ်လို့ဆိုပါတယ်။လူလူမှတင်ပြလာတဲ့ဒေသရင်းလိုအပ်ချက်များနဲ့တင့်တော်တဲ့လုပ်ငန်းများကိုပါဝင်ကူညီလှူဒါန်းခဲ့ကြောင်းဖော်ပြပါတယ်။ RCSS အနေဖြင့်ဒေသရင်းတည်ငြိမ်ရေး Federal Democracy နီးလမ်းတကျဒန်းတူရင်းနဲ့ကိုပိုင်ပြတ်ထန်းခွင်တို့ဖြင့်အောက်ခြေမှစတင်သောအုပ်ချုပ်မှုပြင်ပြောင်းလဲရေးကိုစတင်ဆောင်ရွက်နေပြီဖြစ်ပြီးထို့သို့ဆောင်ရွက်ရာမှာတပ်မတော်အပါအဝင်သက်ဆိုင်ရာလူမျိုးများအစုအဖွဲ့များဘူပေါင်းပါဝင်လူသူများကိုဖိတ်ခေါ်ကြိုးဆိုကြောင်းလည်းဖော်ပြခဲ့ပါသည်။အကြောင်းမျိုးကြောင့် RCSS SSC ထံမှအမှုထမ်းရန်နှင့်စစ်ပညာကိုလာရောက်သင်ယူနေကြတဲ့
လူငယ်လူရွယ်များအားအမျိုးသားရေးဆိုင်ရာတာဝန်များရှမ်းပြည်နယ်ဇာတိရရွာပေါ်တံမိုးထားမှုများမှန်ကန်စွာသိမြင်လာစေရန်မိမိကိုယ်ကိုနှင့်မိမိရရွာကိုကိုယ်တိုင်ကာကွယ်နိုင်သည့်အထိအခြေခံစစ်ပညာအားစနစ်တကျသင်ကြားတက်မြောက်စေရန်ရည်ရွယ်ပြီးအဆိုပါခီးစဉ်ကိုပြုလုပ်ခဲ့တယ်လို့အသိပေးပါရယ်ဖြတ်တန်းခဲ့ပြီးတော့နိုင်ငံရေးဆွေးနွေးပွဲများမှထွက်ပေါ်လာတဲ့ပြည်ထောင်စုအဆင့်ပြည်내အဆင့်သဘောတူညီချက်များကိုလက်တွေ့စတင်အကောင့်ထဲပေါ်သွားရန်အထူးသဖြင့်ဒေသနာအဆင့်မှအခြေခံတကျပြင်ဆင်တည်ဆောက်သွားနိုင်ရန်လည်းရည်ရွယ်တယ်လို့ဆိုပါရယ်RCSS ကစစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်စီကိုတစ်ချိန်မြောက်မတိုက်ခိုက်ခဲ့ပဲအာဏာသိမ်းစစ်ကောင်စီနဲ့အမြဲတွဲဆုံဆွေးနွေးနေတဲ့အဖွဲ့ဖြစ်ပါတယ်။ထို့သော2021နဲ့2022မှာ SSPP နဲ့ရှမ်းပြည်နယ်တောင်ပိုင်းမှာတိုက်ပွဲဖြစ်ပြီးSSPB နဲ့မဟာမိတ်အဖွဲ့များရဲ့တိုက်ခိုက်မှုကြောင့်ရှမ်းမြောက်မှာရခိုင်စိုးမိုးထားတဲ့နေမြေများလက်လွတ်ဆုံးရှုံးခဲ့ပါတယ်။စစ်ကောင်စီက2024 February 10ရက်မှာစစ်မှုထမ်းဥပဒေထုတ်ပြန်ပြီးတပတ်ကျော်အကြာ February 19မှာ RCSS ကလည်းရှမ်းပြည်တွင်းရှိအရွယ်ရောက်ပြီးသူများစစ်မှုမထမ်းမနေရအမိန့်ထုတ်ပြန်ခဲ့ပါတယ်။မလိုက်နာပါကမြေယာနဲ့နေများကိုတင်းစီမဲ့ရေးယူမှုပြုလုပ်မည်ဟုဆိုသဖြင့် RCSS ရဲ့စစ်မှုထမ်းအမိန့်ပေါ်ဝေဖန်မှုများစွာရှိခဲ့ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အေအေဆန့်ကျင်ဆန္ဒပြပွဲရိုဟင်ဂျာတွေဖိအားပေးခံခဲ့ရကြောင်းဒေသခံတွေပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်မှာရခိုင်တပ်တော်အေအေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုကြုံတွေ့နေရတဲ့စစ်ကောင်စီဟာတိုက်ပွဲတွေနဲ့အေအေကိုအလိုမရှိကြောင်းရိုဟင်ဂျာတွေကိုဖိအားပေးဆန္ဒပြခိုင်းတာအေအေအဖွဲ့ကိုမတောက်ခံကြောင်းလက်မှတ်ထိုးခိုင်းတာတွေဇက်တိုက်လှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါရယ်။စစ်တွေမျိုးမှာရိုဟင်ဂျာ1000လောက်ကအေအေအလိုမရှိတိုက်ပွဲအလိုမရှိစတဲ့ဆိုင်းဘုတ်တွေကန်ဆောင်ထားပြီး AB20 ရဲ့စနေနေ့ကဆန္ဒပြခဲ့ကြပါရယ်။ဘူမီနဲ့ဘာဆာရာကျေးရွာတွေကရိုဟင်ဂျာတွေကိုဆန္ဒပြရမှာဘူပေါင်းပါဝင်ကြဖို့နဲ့ညှဉ်းဆဲရင်တံငွေဆောင်ရမှာဖြစ်ကြောင်းစစ်ကောင်စီကဖိအားပေးပြောဆိုလာတာကြောင့်ရိုဟင်ဂျာတွေဘူပေါင်းပါဝင်ကြရတာလို့အဲ့ဒီဆန္ဒပြပွဲမှာပါဝင်ခဲ့တဲ့ရိုဟင်ဂျာတအုပ်ကပြောပါရယ်ဆန္ဒမပြဘူးဆိုလို့ရှိရင်တအိမ်ကိုပတ်စံ5000စီပေးရမယ်ပြီးတော့ရွာကိုပိတ်ဆို့မယ်အရေးယူမယ်ပေါ့နော်အဲ့ဒီလိုမျိုးအမျိုးမျိုးချင်းချောက်ပြီးတော့လူတွေကကြောက်ရွံ့ပြီးအခုကစာဝတ်နေရေးအကုန်လုံးကျက်တဲနေတော့ဒီလူတွေကသူတို့မှာပတ်စံ5000ဆိုတာကဒီရောချေးပေးဖို့အရန်အခက်ခဲဖြစ်တယ်ပေါ့နော်အဲဒါကြောင့်လူတွေကသွားရတာဟု၎င်းရိုဟင်ဂျာတူကပြောပါတယ်ပြီးခဲ့တဲ့မလ21ရက်ကလည်းစစ်တွေမျိုးမှာအေအေအဖွဲ့ကတိုက်ပွဲတွေကိုအလုံးမရှိကြောင်းရိုဟင်ဂျာတွေကိုဆန္ဒပြခဲ့ကြပြီးရိုဟင်ဂျာတွေဆန္ဒပြခဲ့ကြပြီးအခုဒီချိန်ဟာဒုတိယမြောက်အချိန်ဖြစ်တယ်လို့ရိုဟင်ဂျာတွေကပြောပါတယ်အလားတူမလ19ရက်ကလည်းဘူးတီတောင်မြို့မှာရိုဟင်ဂျာ900ခန့်အေအေအဖွဲ့ကိုအလို့မရှိကြောင်းနဲ့တိုက်ပွဲတွေအလို့မရှိကြောင်းဆန္ဒပြခဲ့ကြပါရယ်။မောင်တော်မြို့မှာတော့ရိုဟင်ဂျာရမီရပ်ဖရီရဲ့ထိမ့်သိမ်းပြောဆိုမှုတွေကြောင့်ဆန္ဒပြပွဲမဖြစ်ခဲ့ဘူးလို့လုံခြုံရေးအစအမည်မဖော်လို့တဲ့မောင်တော်မြို့ကတအုပ်ကပြောပါရယ်။အဓိကကတော့သူတို့ရိုဟင်ဂျာစီကခေါင်းကြီးပိုင်းတွေကထိန်းတာပေါ့အဲ့ဒီမောင်တော်မှာပြတ်သွားတယ်ပြီးတော့စစ်မှုထမ်းကိစ္စစရင်ပေးမယ်ဆိုပြီးပထမဆုံးပြောခဲ့တဲ့သူကျေးရွာအုပ်ချုပ်မှုတအုပ်အသက်ခံလိုက်ရတယ်မြို့မတောင်အုပ်ချုပ်ရေးမှု၎င်းကပြောပါရယ်ရိုဟင်ဂျာအရေးလှုပ်ရှားသူကိုနိုနီဆန်းလွင်ကတော့အခုလိုဆန္ဒပြပွဲအတွက်ရခိုင်ပြည်နယ်ကိုစစ်ကောင်စီကအဓိကစီစဉ်နေတာလို့ဆိုပါရယ်စစ်ကောင်စီကအခုလိုဖိအားပေးခိုင်းစေမှုတွေကြောင့်ရခိုင်နဲ့ရိုဟင်ဂျာတွေကြားနှစ်ဖက်နားလည်မှုလွဲပြီးတင်းမာမှုတွေဖြစ်လာမှာကိုစိုးရိမ်မိတယ်လို့လည်းဆိုပါရယ်ရခိုင်ပြည်နယ်တောင်ပိုင်းမန်အောင်မြို့နယ်မှာလည်းအေဘီလ9ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်30ခန်းကတစ်ပုံကျေးရွာကိုရောက်ရှိလာပြီးအေအေအဖွဲ့ကိုကန့်ကွက်ကြောင်းဖိအားပေးလက်မှတ်ရေးထိုးခိုင်းတယ်လို့ဒေသခံတွေကပြောပါရယ်ရခိုင်ပြည်နယ်မှာပြီးခဲ့တဲ့နိုဝင်ဘာ23ရက်နေ့ကစတင်ခဲ့တဲ့တကြောပြန်တိုက်ပွဲတွေအတွင်းရခိုင်တပ်တော် AA ကချင်းပြည်နယ်နဲ့ရခိုင်ပြည်နယ်ကမြို့ကိုမြို့ကိုတိမ့်ပိုက်ထားသလိုအခုရက်ပိုင်းတွေအတွင်းမှာလည်းအန်အခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့ဝူတီတောင်ခြေဆိုင်အမှတ်ဆက်ကစစ်စင်ရေးကိုကဲမှုဌာနချုပ်ကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ဒေသခံတွေကပြောကြားကြောင်းသိရှိရပါတယ်။